ဖွဲ့စည်းပုံပုံမှန်436ကိုပြင်ဖို့ NLD ကကြိုးပမ်းနေတာဟာ2015ရွေးကောက်ပွဲနိုင်ဖို့အတွက်လုပ်နေတာလို့စွပ်စွဲတဲ့သူတွေကိုဒေါအောင်ဆန်းစုကြည်ကမေးခွန်းထုတ်လိုက်ပါတယ်2015မှာ NLD နိုင်မယ်လို့ဘာကြောင့်တွက်ထားကြတာလဲ2008ဖွဲ့စည်းပုံခြေခံဥပဒေကိုပြုပြင်ပြောင်းလဲလိုက်လို့ပြည်သူလူထုရဲ့ဩဇာလွှမ်းမိုးရင်2015မှာ NLD နိုင်မယ်လို့အဲ့ဒီစွပ်စွဲတဲ့သူတွေကတွက်ထားကြပုံပဲလို့တို့ယူရစားတော့ဆိုင်မှာဂျွန်လ9ရက်နေ့ကကျင်းပတဲ့ပထမအကြိမ်ဘူကော်မတီအစည်းအဝေးမှာပြောဆိုခဲ့ပါတယ်။အဲ့တော့တနည်းအားဖြင့်ပြောရရင်ကျွန်တော်တို့ကဖွဲ့စည်းပုံခြေကဥပဒေကိုပြောင်းလိုက်လို့ရှိရင်ဒေသဒီမိုကရေစီပေါ်ရမှာ2015ရွေးကောက်ပွဲကိုလေးရောက်နိုင်နေတယ်။ဒါကြောင့်ဆိုတော့အဲ့ဒါကိုနိုင်ခြင်းလို့လာပြောင်းနေတာပြောင်းနေချင်ပါလေလို့ပြောတဲ့သူတွေကပြောင်းနေရတယ်ဖွဲ့စည်းပုံခြေကဥပဒေပြုပြင်ပြောင်းလဲရတဲ့အချိန်အဖြစ်ဒေသဒီမိုကရေစီဖွဲ့စည်းပုံ2015ရွေးကောက်ပွဲမှာအောင်မယ်လို့ဘာဖြစ်လို့ပြောတယ်ဘာဖြစ်လို့လုပ်ချင်တယ်ဆိုရင်အဲ့ဒီအကြောင်းပြရတဲ့ကခင်ဗျားစီဝေးသားကြောက်ပါအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဝင်တွေအနေနဲ့အစ်င့်မြင့်တဲ့နိုင်ငံရေးစံနှုန်းတွေနဲ့အညီလုတ်ကင်ကြဖို့နဲ့ဥပဒေပေါင်းအတွင်းကနေပြီးအောက်တန်းကျတဲ့လုပ်ရက်တွေကိုမလုပ်ဖို့တိုက်တွန်းခဲ့ပါတယ်။နှစ်ပေါင်းများစွာဖိနှိပ်မှုအောက်မှာလှုပ်ရှားရတဲ့အဖွဲ့အစည်းတွေမှာရှိတဲ့အားနည်းချက်မျိုး NLD မှာရှိနေတာကိုဝန်ခံလိုက်ပြီးပါတီဝင်တချို့ဒီမိုကရေစီနိုင်ငံရေးနဲ့အကျွမ်းတဝင်မရှိတဲ့အားနည်းချက်ရှိတယ်လို့ဆိုပါတယ်။ဒါပေမဲ့ NLD ဟာရွေးကောက်ပွဲတိုင်းလှုပ်ရှားမှုတိုင်းမှာပြည်သူကိုဘယ်တုန်းကမှမလှည့်ပြားခဲ့တာကြောင်းလိပ်ပြာတန့်တယ်လို့ပါတီဥက္ကဋ္ဌကပြောဆိုခဲ့ပါတယ်။ဒီမှာတော့လည်းပြောပါတယ်။တို့တို့လေရွေးကောက်ပွဲကိုပဲဖြစ်ဖြစ်လေလှုပ်ရှားမှုပဲဖြစ်ဖြစ်ရင်ဆိုင်တဲ့အခါမှာအဓိကကျတာပြည်သူလူထုနဲ့ဆက်ဆံရေးပဲဖြစ်ဖြစ်ပြည်သူလူထုကိုတော့တက်ပြားတဲ့ဆက်ဆံရေးပဲဘယ်တော့မှမရှိဘူး။တို့တော့ရှောက်ပဲအိစားလည်းပတ်တယ်လို့ပါတီလိပ်ပြာတာပါ။ဒီတော့မှပါကျွန်တော်တို့ပြည်သူလူထုကိုလှည့်ပြားခဲ့ပါဒီလိုဒီမိုကရေစီဖွဲ့ချုပ်ကအားနည်းချက်ရှိပါတယ်အားနည်းချက်ဆိုတော့နှမျိုးပါတစ်ခုကတော့အခြေအနေရတော့မှတစ်ပေါင်းများစွာအင်တာမှတင်းချင်းချင်းကြက်ကြက်အခြေအနေများတွေကဒီမှာသူစားလာတဲ့အခွင့်အရေးတွေရှိတဲ့အားနည်းချက်တွေရှိပါတယ်အခြားအားနည်းချက်တွေဆိုတော့လည်းဘာလို့ရဲ့တချို့အဖွဲ့စီအဖွဲ့ဝင်တွေများမှဒီမိုကရေစီနိုင်ငံရေးနဲ့သိပြီးတော့တချို့လူတွေမရှိသေးလို့ရှိတဲ့အားနည်းချက်တွေရှိပါတယ်တိုင်းသားတွေနဲ့ဆက်ဆံဖို့ပြည်တော်စုစနစ်ကိုတိုင်းသားတွေရဲ့ချင်းကပ်ပုံနဲ့သဘောထားပြည်တော်စုစိတ်သက်ခိုင်မာဖို့ဘယ်လိုစီရင်ကြမလဲဆိုတာပါတီဝင်တွေအသားပေးကြဖို့ NLD ဟာတပြည်လုံးအတွက်ဖွဲ့စည်းထားတာမို့တိုင်းသားတွေအားလုံးရဲ့လုံခြုံလွတ်လပ်ရာနေရာဖြစ်ဖို့ပါတီဝင်တိုင်းမှာတာဝန်ရှိတယ်လို့လည်းပြောဆိုခဲ့ပါဗျာ။ဒါတော့မြန်မာပြည်ကိုဒီဖွဲ့ချုပ်ပါနိုင်ငံလုံးအတွက်ဖွဲ့စည်းထားတဲ့အဖွဲ့ဖြစ်ပါတယ်။ဒီနိုင်ငံမှာနိုင်ငံသားများအားလုံးကိုပိုင်ဆိုင်တဲ့နိုင်ငံဖြစ်ပါတယ်အမရီယာအားလုံးဆိုဒီနိုင်ငံကမာရီပိုင်တော့ဒီနိုင်ငံအားလုံးကအမှန်တကယ်ဒီနိုင်ငံများအားလုံးပိုင်နေတယ်ဖြစ်ပါတယ်ဒီနိုင်ငံမှာကျွန်တော်တို့ရဲ့နိုင်ငံအားလုံးအတွက်လူကြုံရလွတ်လပ်ရစိတ်ချမြေ့ရပြနေရာဖြစ်ဖို့အတွက်ဝိုင်းမဲ့ပြတော့လူ့ဘောမျိုးသားဒီမိုကရေစီကိုရုပ်အဝင်တိုင်းမှာတာဝန်ရှိတယ်လို့အခုတည်းကပုံပေါ်ကလေးဝိုင်းမဲ့တိုင်းမှာတရားဖြစ်တဲ့